ကိုယ်တော့ကိုလုံးကဟိုအတက်လူပြီးပြန်ပြေးရတော့ဗောကိုမီးမငိမ့်နိုင်တော့ဟေ့ပါဟေ့ပါဟဲ့တလားဟိုအမေကြည်ရနေဆိုရှင်ဖောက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 ်လို့ကိုလုံးပတ်ပြစ်တာပြစ်တယ်လို့ကြီးဗောအဲ့လိုအုံပတ်ခွဲတာဆိုတော့ကိုလုံးကစင်းပြေးတယ်နဲ့လူကစင်းပြေးစင်းမပြေးနဲ့နောက်ဆုံးကြတော့ဘာလုပ်ရလဲဆိုတော့အဲ့ဒီနက်ပြီကုန်စကန်တစ်ခုလုံးပေးပြီးတော့မီးလောင်လိုက်ရတယ်ဟုတ်ကဲ့မင်္ဂလာပါဗျအခုဒီနေ့မှဆိုရင်ကျွန်တော်ရာသီဥတုကလည်းအရန်ပူရဲပေါ့နော်အရာသီဥတုအရန်ပူတဲ့နောက်မှာတော့ကျွန်တော်တို့တွေဒါကျွန်တော်ရောဒီကိုအောင်ရောပေါ့နော်ကျွန်တော်တို့စဉ်းစားထားတဲ့အကြောင်းအရာတွေရှိပါတယ်ရာသီဥပူပူပြင်းမှုကြောင့်ဖြစ်ပေါ်လာတဲ့အကျိုးဆက်တွေပေါ့နော်ပထမဆုံးကတော့ဒါကျမ်းမာရေးကြီးဆိုင်ကြပါပေါ့နော်ဒီကျွန်တော်တည်င်းမှဆိုလို့ရှင်ဒီမကွေးတိုင်းနဲ့ချောင်းမြုံမှဆိုရင်ဒါအပူချိန်48လောက်ရှိတယ်ပေါ့တော်တော်ပူတာနော်ဒီမှာတော့44ဆိုတော့လူတွေတော်တော်ပုံနေပြီလေ။ဘာဖြစ်ဆိုတော့တိရစ္ဆာန်ငယ်လေးဆိုရင်တချို့တိရစ္ဆာန်ငယ်လေးဆိုသူကသူတော်သိသွားတာအပူလွန်ခဲ့ပြီ။ဟုတ်တယ်ဟုတ်တယ်။ဒါလိုလူတွေကြောင့်အထူးကတော့ကျွန်တော်တို့တွေဒါအပူလွန်ခဲ့တဲ့ဆိုတဲ့နောက်မှာဖြစ်ပေါ်လာတဲ့ဒါတော်လိုင်းတက်ခွဲအတွက်အကျိုးချီးစေမယ့်အကြောင်းအရာတွေကိုကျွန်တော်တို့မျှဝေပေးကြပါမယ်။ဟုတ်ပါတယ်။ဟုတ်အထူးကတော့ပထမဦးဆုံးပေါ့နော်။ကျွန်တော်တို့ဒီအညာဒေတာပေါ့ကိုအောင်ကြီး။အညာဒေတာမှာကဒီပြီးခဲ့တဲ့2023မှာပဲဖြစ်ခဲ့တာရှိတယ်ကိုအောင်ကြီးအဲ့ဒါဘာလဲဆိုတော့ဒီလက်နက်ခဲယမ်းတိုက်တွေကအပူချိန်လွန်ခဲ့ပြီးတော့မိလောင်ပျက်စီးတာတွေအခု2024မှာတော့ကျွန်တော်တိတ်တော့မကြားမိသေးဘူးเนาะဒါပေမဲ့ကျွန်တော်တို့ဟာကြိုတင်ကာကွယ်ခြင်းကကုသခြင်းနဲ့ပို့ပြီးအကျိုးရှိတယ်ဖြစ်သွားမှာဖြစ်သွားပြီဆိုပြောလို့မရဘူးလားသိရမလားဟိုကျွန်တော်တို့သိထားတယ်လို့ပဲလက်နက်ခဲယမ်းမဆရာမရှိဘူးမှန်တယ်မှန်တယ်เนาะအဲအဲကြောင့်မလို့ကျွန်တော်တို့ညီကိုပြောကြမယ်ပေါ့နော်အဲ့နဲ့ပတ်သက်ပြီးတော့ပထမဆုံးပေါ့နော်ကိုအောင်အရင်ဆုံးဖြည့်ပေးပေါ့နော်အဲ့မို့အဲ့ဒါဘာလဲဆိုတော့ဒီအပူချိန်လွန်ကဲမှုကြောင့်ဒီခဲယမ်းတွေမီးလောင်တာပောက်ကွဲတဲ့ဖြစ်စဉ်တွေဖြစ်ခဲ့ဘူးလားပေါ့အဲရှိတယ်ရှိတယ်ဆိုတော့ကျွန်တော်ဘာဆိုတော့ကျွန်တော်စစ်တပ်တခြားဆိုရင်တော်တော်များများလဲကြုံခဲ့ဘူးလေပေါ့နော်အဲ့ဒီမှာမှမမဲ့ရာလေးတခုပြပတ်မယ်ကျွန်တော်ကဗမာရှိလဲဆိုတော့အခုလိုရာသီကြီးလားအခုလိုရာသီဟိုရွှေချင်းကြောက်ကြီးမှာဒီအဲ့ဘက်မှာဗျာဟုတ်ပြီပြမယ်တော့ကျွန်တော်တို့ခဲရောင်းပါเนาะရှီတန်းတနေရရှီတန်းမှာဖြစ်တဲ့အတွက်အကုန်လုံးတော့ထိမ့်သိမ့်ကြတာပဲသူတို့လည်းဒီစစ်ကောင်စီရဖွဲ့တွေကျွန်တော်တို့ဒီတက်နိုင်စလုံးတော့ထိမ့်သိမ့်ကြတာပဲအဲ့တည်းမှာမှာဘာဖြစ်လို့ဆိုတော့အပူချိန်တအားပြင်းလာတယ်ပြင်းလာပြီးတော့ဒီဟိုတောင်အောက်ကနေမီးရှို့တာတောင်အောက်ကမီးရှို့တာတောင်အောက်ကမီးရှို့တာဟိုအဲ့ဒီမီးဘွားတက်လာတာဟိုမီးပြင်းတဲ့အခါကျတော့တောမီးရှို့တော့ဆိုအဲ့ဒီဟိုတောမီးဆိုပြင်းတယ်အဲ့ဒီမီးကနေတက်လာတာမီးညွန့်တယ်မီးဘွားလေးတွေကကျလာပြီးတော့တော့ဒီဘော်ဆဲကိုပေါ့အဲဘော်ဆဲကိုကဒီနတ်စင်ကုန်းဆိုတာရှိတယ်အဲနတ်စင်ကုန်းအမြည်ပါပဲအမြည်ပဲဟိုကတော်တော်များများတော့ဟိုကနတ်ပြည်ကုန်းလို့လည်းခေါ်ကြတယ်ဟုတ်ဟုတ်အဲနတ်ပြည်ကုန်းကမီးစလေးလာကြတာဖြစ်ချင်တော့အဲမီးစလေးလာကြပြီတော့အဲမီးစကနေပြီးတော့မီးလောင်တာကြတာကိုမသိဘူးမီးလောင်တာလည်းမသိသေးဘူးကျွန်တော်တို့ဘယ်အချိန်လောက်မှသွားသိလဲဆိုည9နာရီလောက်မှသိတာအော်လုံချုံရေးတော်တော်ကောင်းအဲအဲ့ဒီကောင်းလားည9နာရီလောက်မှသိတာဒါမီးလောင်နေမီးလောင်နေဆိုပထမဆုံးအဲလောင်နေပြီပြောတဲ့အချိန်မှာကတော့တဲလုံးကောင်ပါလေအဲ့ဒီကနေပြီးတော့ရန်တိုက်ကိုကူးတာအော်ရန်တိုက်ကိုကူးတော့အထက်ကဘုံကြီးတွေဆွဲထုတ်ဆွဲထုတ်ဆွဲထုတ်ဆွဲဆွဲထုတ်လို့မရဘူးဘာလို့လဲဖြစ်ချင်တော့ရေစိတ်ကလည်းဝေးတယ်တော်တော်ဝေးတယ်ဒီလိုအစင်းမဲ့ဆိုရင်15မိနစ်ဆင်းရတယ်တတ်တယ်ဆိုလို့ရှိရင်လူတယောက်ကိုဘာဘုံကတဘုံပေါ့နော်ရေတဘုံတဲပို့တော့မှာပဲမိနစ်40လောက်ပြန်ထပ်တတ်တယ်ဆိုတော့အဲ့ဒီမှာအဲ့ဒီဖြစ်စဉ်ကတော်တော်ဆိုးတယ်ဒါတော့မမရရပြောမှာပေါ့အဲ့ဒီရန်တိုက်မီးလောင်တော့ဒါတော့ညာဘက်လောင်တာနော်ညာဘက်ဖြစ်သွားတာအဲ့တော့မှပဲကျွန်တော်တို့မှလေရမ်းတိုက်လေလောင်တော့ဖုံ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 လို့ကြည်တန်တွေရောဘုံတီးတွေရောပေါ့အကုန်လုံးတောင်းကိုစင်းပြီးအဲစင်းမပြေးနိုင်တဲ့လူတွေကြတော့ဒီဝါရမ်းမှာပဲဆက်တော်ကြီးမြောင်းနေမှာပဲပြားနာပဲဟောဟိုကအကုန်လုံးကိုလေပတ်ဝဲတာဆိုပတ်ဝဲတာအဲ့ဒါမှ60အဲ့တော့ဆိုကျွန်တော်တို့ကအခုလိုမျိုးရှိတော့60ခက်ပေါ့အဲ့ဒီ60ဘုံတီးတို့ဟိုပါပေါ့ RPG ဘုံတီးတို့ဖိုးတီးတို့ပေါ့နော် BDR တို့အဲ့ဒီကောင်ကိုအုံကွဲတာဟောကိုရောကိုလုံးကဟိုအတက်လူပြီးပြန်ပြေးရတော့ဗောကိုမီးမငိမ့်နိုင်တော့ဟေ့ပါဟေ့ပါဟဲ့တလားဟိုအမေကြည်ရနေဆိုရှင်ဖောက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 ်လို့ကိုလုံးပတ်ပြစ်တာပြစ်တယ်လို့ကြီးဗောအဲ့လိုအုံပတ်ခွဲတာဆိုတော့ကိုလုံးကစင်းပြေးတယ်နဲ့လူကစင်းပြေးစင်းမပြေးနဲ့နောက်ဆုံးကြတော့ဘာလုပ်ရလဲဆိုတော့အဲ့ဒီနက်ပြီကုန်စကန်တစ်ခုလုံးပေးပြီးတော့မီးလောင်လိုက်ရတယ်အော်အဲအဲ့ဒီအရာဒါတော့နော်သူတို့ထင်းထင်းကောင်းမှတယ်ဆိုတော့စစ်ကောင်စီကအဲ့လိုဖြစ်သွားတယ်ဆိုတော့ဒီကျွန်တော်တို့ဒီတော်လိုင်းရေးဘက်မှာဆိုလို့ရှိရင်မျိုးမျိုးအားနည်းချက်တွေရှိတယ်ဒီပစ္စည်း
လူဒါဘူပေါ့နော်ထားသူမူလေးအများဟိုဘောတော့လူပြောမှာဆိုအာနေချက်လေးရှိတယ်ပြန်နိုင်လို့ရှိရင်ကျွန်တော်တို့တော်လိုင်းကြီးတော့ဟိုပါဘောရဲဘော်ဒီဘက်မှာကအဲရစုမှာကဘာလေးလုပ်ပြရမလဲဆိုဒီလိုရေအခက်ခဲရှိတဲ့ဒေတာတွေပေါ့နော်ရေအခက်ခဲရှိတဲ့ဒေတာတွေရေကတော့တောင်းရမယ်လူတယ်ဘာလို့ဆိုဒီအပူချိန်နဲ့ဖြစ်တာဘောအောက်ကနေပြီးတော့ဒီတဲချမ်းလေးတွေခင်းထားတာအဲတဲချမ်းလေးတွေရအောက်မှာဆိုလို့ရှိရင်မြည်သွေးလေးတွေဘာလို့ရေနေနိုင်တဲ့ဟာလေးတွေပေါ့အဲရေနေနိုင်တဲ့အရာလေးတွေဒီကောင်လေးဒီဘုံသီးလေးကိုရေဆော့ခိုင်းတာတော့မဟုတ်ဘူးဟုတ်တယ်ဆွတ်ဆူထိုင်းမိုင်းခိုင်းဆွတ်ဆူထိုင်းမိုင်းလို့လည်းမရတဲ့အရာဖြစ်တဲ့အတွက်ဒီကောင်လေးရေနေတဲ့အရာတွေဖြစ်တဲ့အတွက်ရေဆုပ်တဲ့အရာလေးတွေဖြစ်တဲ့အတွက်ဒါလေးတွေကိုပို့ပြီးတော့ပြုတင်တယ်နောက်ပြီးကျင်းလေးတွေတူးမယ်ကျွန်တော်တို့တေးတေးတက်တက်လေးပေါ့နော်ကျင်းတူးမယ်ဒီကဘုံသီးတွေထားမယ်ကျွန်တော်တို့ဒီဒေါ်လိုင်းရဲဘော်တွေကဟိုပါပြောပြတော့ဒုက္ခဆင်းရဲခံပြီးတော့ဒီဟာကိုစုဆောင်ပေးရဘက်ကနေအမ်တွန်းလန့်နေရတာဆိုတော့ခက်ခဲမှုတော့အများကြီးရှိတာပေါ့နော်အဲဒီမှာမှကျွန်တော်တို့ဘက်ကတက်နိုင်ဆုံးလေးစူးစမ်းပြီးတော့အဲကျွန်တော်ပြောသလိုလေလောက်စီခြင်းနဲ့အဲမီးသွေးရရင်မီးသွေးတဲရရင်တဲအဲနှစ်ခုလုံးရရင်ပူကောင်းတယ်အဲအပေါ်ကနေပြီးတော့ဒီကျွန်တော်တို့တက်ကြဲတို့ဓဏီတို့ဖတ်တို့အဲအဲ့ဒါလေးတို့လည်းမကြမကြရည်လောင်းပြီးအဲအဲ့လိုမျိုးလေးတော့ကျွန်တော်ကအကြံပေးစီခြင်းတော့ဟုတ်ဟုတ်ကောအဲကျွန်တော်လည်းအဲ့လိုပဲဗျခင်ရဘုံသီးတွေဒီထိမ့်သိမ့်မှုတွေထိမ့်သိမ့်မှုတော့ဘယ်လိုဖြစ်လဲဆိုတော့ကျွန်တော်တို့ဒီအဓိကဗျာခင်ရမီမီကြောက်ရဲ့ရန်သူကြီးကတိတဲ့တိုင်ဗျာဟုတ်တယ်ဟုတ်တယ်သူကရာသီဥတုအရန်ပူပြင်းတာတော့ပြီးရင်ခရမ်းတွေကိုနေအောင်ကြီးထိုင်ရိုက်ကြောက်ရောက်တဲ့နေရာမှာမထားဘူးဟုတ်တယ်ဒါစုစုထိုင်မိုင်းမှုထိုင်မိုင်းနဲ့အဲအချိန်တွေမှာနေရာတွေကိုရွေးချယ်ပြီးတော့မထားဘူးပေါ့နော်အဲအဲ့လိုမျိုးတွေလိုအပ်တာပေါ့ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီအရန်တွေပါတယ်ဒီဗာချဲရန်တွေပါတယ်ဆိုလို့ချင်းဒါနေအောင်ကြီးအရန်ပူရင်အရေးကြီးပြောပေါ့အရေးပြောသွားတာ Wi-Fi 09ပြီလည်းပြောတယ်ဟုတ်အဲ့ကောင်နေအရေးကြီးပြောကုန်ပြီဆိုလို့ချင်းသွားပြီးတုံးစားမရဘူးအားလုံးမရတော့အဲ့ဆိုရင်အလွယ်ကူလည်းလွတ်ပြလို့မရဟုတ်တယ်ဘာလို့လဲမီးရှို့မလားဒါမှမဟုတ်မြေမြုပ်မလားအဲဒီလိုမျိုးကြီးတော့ရတော့မှာလေဟုတ်တယ်ဟုတ်တယ်မလားအဲ့တော့ကျွန်တော်တို့အဲကျွန်တော်ပြောလိုက်ပါမလားတက်ခင်ရမှာကကိုအောင်ရေးဒီ၃မျိုးရှိတယ်ဗောနော်အဲသူကဘာပထမဆုံးအစပြိုးရန်ဟုတ်တယ်အစပြိုးရန်အစပြိုးရန်ကအာကျွန်တော်တို့တင်ထားသမျှဆိုရင်လက်ပြောက်၃လေးချက်လောက်တီးလိုက်အောင်ဗောနော်နည်းနည်းပူလိုက်အောင်ဗောနော်ဒီဘောကထားပြီးလောင်လိုက်သူဒက်တိုနေတာလို့လဲခေါ်တာပေါ့ဒက်တိုနေတာအလွယ်ခေါ်မယ်ဆိုရင်စနက်တန်ပေါ့အဲပေါ့စနက်တန်စနက်တန်စနက်တန်အစပြိုးရန်ပေါ့နော်အဒုတိယတစ်မျိုးကကြတော့ဘူစတာဘူစတာကျွန်တော်လီဒါအခေါ်အဲဘောလုံးစီမှာဆိုလို့ရှိရင်တော့ဘယ်လိုခေါ်မလဲဆိုတော့ဒါအာမြင့်ရန်အာမြင့်ရန်အာမြင့်ရန်ပေါ့နော်အဲသူလဲဒီအစပြိုးရန်လောက်မပြင်းပြင်မဲ့အဲလဲသူလဲဒါအလွယ်တကူမီးလောင်စင်နေဟုတ်တယ်နောက်ဆုံးရန်တစ်မျိုးကတော့ပင်မရန်လို့ခေါ်တာပေါ့နော်အဲအဲ့လိုပင်မရန်ကြီးကကြတော့အဲ့လိုမျိုးဒီလိုမျိုးရန်မျိုးစား၃မျိုးရှိမယ်အစာပြူရန်ရှိမယ်ပြီးရင်အာမြင့်ရန်ရှိမယ်ပင်မရန်ရှိမယ်ပင်မရန်ရှိအဲ့ဒါတွေကိုတီးကြစီကျွန်တော်ခွဲထားစီခြင်းလေဟုတ်ကဲ့ခွဲထားစီခြင်းလေဘာကြောင့်လဲဆိုတော့တီးတဲ့တိုင်းတစ်ခုပေါက်ရင်ကျန်တာတွေအကုန်လိုက်ပေါက်နိုင်တယ်လေဟုတ်တယ်မလားပို့ပြီးတော့အန်ရဲ့ကြီးတယ်အဲ့ဒါတွေတစ်ခုနဲ့တစ်ခုပေါ့နော်ဆက်နေဖို့ခုနကဟိုကိုပြောတာလေးကိုပြန်ပြီးတော့ဟိုဖြည့်စွက်ပြောပြရမယ်ဆိုရင်ခုနကဟိုစနက်တန်လိုပုံစံမျိုးပေါ့စနက်တန်ကြတော့ဒီထားသူမှု၊ကင်သူမှုကတအားရေးကြီးတယ်သားတို့မူကိုင်းတယ်မူကိုင်းတယ်ဆိုတာလဲဒီကျွန်တော်တို့ဖြစ်တယ်လို့ကိုင်းလို့မရဘူးစနက်တန်ကတအားနူးနူးနေနေလေးလူတယောက်ကိုဒီလူခန္ဓာကိုယ်မှာရှိတဲ့အပူချိန်အဲဒီစက္ကန့်တန်လေးတစ်ချောင်းကိုဒီလိုအများကြီးမပေါ့နဲ့အချောင်းစက္ကန့်30လောက်ပဲပေါ့အဲ့ဒီကောင်ကဒီလက်ငါးချောင်းကိုပြတ်စေနိုင်တယ်ဟုတ်အဲ့ဒီစနက်တန်လေးကအဲ့ဒါကြောင့်ဒီကောင်ကအလုံးမတရားမှအနေများတဲ့အတွက်ဒီကနအခုပြောတဲ့စက္ကန့်လုံးမှာတစ်ခုနဲ့တစ်ခုကိုခွဲထားခွဲအဲဒီဘက်မှာတော့ပါထားမယ်ဒီဘက်မှာပါထားမယ်အဲတော်လိုင်းကြီးမှာတော့မရှိဘူးပေါ့နော်ဟိုတေချာထားဖို့ဆိုတာမရှိဘူးအဲ့တော့ဘာလို့ရမလဲဆိုတော့အဝစ်စားလေးနဲ့ပတ်လို့ရရင်အဝစ်စားလေးနဲ့ဒီစနက်တန်ကိုအဓိကစနက်တန်ကတော့အဓိကပါနော်။ကျန်တဲ့ဟာတွေကမီးလောင်ပြီးတော့ဟိုရေပြောသွားနိုင်တဲ့အရာဖြစ်တဲ့အတွက်ဟို heavy ပြဿနာမရှိဘူး။ဒီကောင်ကအဓိကကိုပြောတဲ့ဟိုအစာပြူရမ်းဆိုတာကအဲ့ဒီကောင်ကြီးကလုံမတရားမှအရေးကြီးတယ်။အဲ့ဒီကောင်ကလှန့်ကွဲကွဲတာဖြစ်တဲ့အတွက်အရာအလုံးကိုဒီကောင်ကခေါ်သွားမှာ။အဲ့ဒါကြောင့်ဒီကောင်ကိုပို့ပြီးတော့ထားသူမျိုးနူးနူးညံ့ညံ့တင်းတင်းမွမ်းမွေလေးထားစေချင်တယ်။ဟုတ်တယ်ဟုတ်တယ်ကောင်ကြီးအဓိကတော့ဗောနော်အဲကျွန်တော်တို့ဒါလက်နက်ခဲရန်ဆိုတာဒါပြည်သူ့ငွေနဲ့ဝယ်ထားတာဟုတ်တယ်ဟုတ်တယ်ဒါမဖြစ်ခင်ကဒါကျွန်တော်တို့ကကြိုပြီးတော့ဒါပြောထားတာဗောနော်အရှိမဲ့လဲတာရကရှိရဲ2022-23ကာလတွေမှာဒါအပူချိန်လွန်ကဲပြီးတော့ဒါမှမဟုတ်ဆန်းသတ်မှုတစ်ခုခုကြောင့်ပဲဖြစ်ဖြစ်ဗောနော်ဒါမထင်မထားပဲနဲ့ပောက်ကွဲမှုတွေဖြစ်ခဲ့တယ်ဗောနော်ဒါကတော့ဒါအပူချိန်ကြောင့်နောက်ဆက်တွဲဖြစ်လာတဲ့ဆိုးကျိုးတွေဗောနော်ဆိုးကျိုးတွေတချို့ဒေသတွေဆိုရင်တိမ့်ထောင်ရှိပြီးတော့ဒါဆုံးကျုံတဲ့ပြည်စင်တွေဖြစ်လာတယ်ဗောနော်အဲ့တော့အဲစကားဆရဲ့ဒီလက်နက်ခိုင်ရန်ထားတူပုံပြကျွန်တော်နည်းနည်းပြောရည်တယ်ဗျအဲပြောချင်တယ်ဆိုတာကအဲစကားဆတက်တယ်မှာကျွန်တော်တာဝန်ထမ်းဆောင်ခဲ့တဲ့အချိန်တုန်းကအခုလို့သူက
ဒီခဲရနေထားတဲ့နေရာမှာသူကတာမိုမီတာလေးထားတယ်အဘူးကြီး35ကျော်လာပြီပေါ့နော်35ကျော်လာပြီဘာလို့ရလဲဆိုတော့ဒီကိုအောင်ရှိမပြောလို့ပဲခေါင်မိုးတွေကိုလေသူကရေတွေနဲ့လိုက်ဖြန်းရတာဟုတ်တယ်ရေနဲ့လိုက်ဖြန်းရတာအဲအဲ့လိုဆိုတော့ကျွန်တော်တို့တော်လိုက်ပွဲမှာအခက်အခဲလေးရှိဟုတ်တယ်အညာဒေတာပြာအရန်ပူတယ်ဒါအတားပူတယ်အဲ့လိုဒေတာမှာဆိုလို့ရှိရင်ထားလိုက်နောက်ဆုံးပေါ့နော်အဲ့ဒါတူလောင်ဖို့အတွက်အခက်အခဲတွေဖြစ်လာတယ်ဖြစ်လာရဆိုနောက်ဆုံးမတက်တာတဲ့အဆုံပေါ့နော်မြေကျင်းလေးတွေနက်နက်တူပါမြေကြီးဆိုတာအောက်တွင်းအတွင်းသားတွေကအေးမြတယ်ဗျာဟုတ်တယ်ဟုတ်အတွင်းသားတွေအေးမြတယ်အဲ့တော့အဲကျွန်တော်တို့ဒီခဲရန်တစ်ခုနဲ့တစ်ခုကိုကျင်းလေးနက်နက်လေးတူပြီးတော့ဒါအဝိဆာပေါ့နော်အဝိဆာအေးမြတဲ့နေရာလေးမှာအဲတေချာလေးထားဖို့ပေါ့နော်ဟုတ်တယ်ပြီးတော့သူ့ကိုမိုးထားတဲ့အမိုးတွေပါလေရည်လေးဖြန့်ပေးတာတို့တစ်ခုခုပေါ့နော်အေးမြစီတဲ့အရာလေးတွေကိုဒါလှုပ်ဆောင်ပေးတင်တယ်ပေါ့နော်ဒါပေမဲ့ရည်လေးရမ်းဖြန့်လို့လည်းမရဘူးဟုတ်တယ်ဟုတ်တယ်သူကခဲရံတော့ဘောကသူကဒီစွတ်စွတ်ထိုင်းမိုင်းမှုကိုလည်းရှောင်ရတယ်ရှောင်ရတယ်ပေါ့နော်ကြောက်ရွံ့ကြောက်ရွံ့တယ်ပေါ့နော်အဲအဲ့ဒါလေးကိုကျွန်တော်ထပ်ဖြည့်စွတ်ပြီးတော့ပြောချင်တာပေါ့နော်အဲ့တော့အဲတခြားဟောကိုအောင်ပြောချင်တာလေးရှိသေးလားဒီတော်လိုင်းတက်ဘွက်တွေဒီတတိပြုတင်တဲ့ဒီအဲရှေ့မလဲနည်းနည်းပြောသွားတယ်ရှိရပေါ့နော်အဲတတိပြုတင်တဲ့အဲ့ဒီလက်နက်ခဲရန်ထားသူပုံလေးပေါ့နော်ကိုအောင်တို့တက်မှာဆိုရင်ဘယ်လိုပုံစံလေးထားတယ်အဲဆိုတဲ့အကြောင်းလေးနဲ့လက်နက်ခဲရန်အကြောင်းလေးနည်းနည်းပြောပြပေးပါဦးအဲအခုကျွန်တော်ပြောချင်တာလေးတခုကပြောရင်လည်းအကျန်တစ်ခုပေါ်လာတာပေါ့နော်အားပေါ်လာလဲဆိုတော့ကျွန်တော်ဒီတော်လိုင်းအေးမှာဒါအဓိကထားရှောင်တင်တာကအခုအချိန်ကာလကိုပြောတာပေါ့နော်ဒီခဲရန်မီကြောက်တွေကိုဝါတာဘလူးနဲ့အတက်နိုင်ဆုံးမမိုးအောင်ရှောင်ကျင်ဖို့ကျွန်တော်တားကျင်တယ်ဘာဖြစ်ဆိုဝါတာဘလူးဆိုတာကတကောအပူအေးမမြတာကောင်လည်းဖြစ်တယ်အပူဆိုရင်လည်းအပူတန်တားပြီးတယ်အေးဆိုရင်လည်းအေးတန်တားပြီးတယ်မဖြစ်တာလို့မိုးရမယ်ဆိုရင်တော့မှပဲငါကပြောသလိုပဲပေါ့နော်ကျင်းနဲ့နဲ့လေးတူးမယ်အဲအဲ့ဒီမှာမြေကြီးလေးတန်းတဲ့မြေကြီးသဲချမ်းပေါ့နော်ခင်းထားပြီးမယ်မီးသွေးတွေထဲထားပြီးမယ်အဲသူ့ရဲ့ပေါ်ကနေမှဆင်လေးရိုက်ပြီးတော့ဦးနာရမ်းနေပါလေပုံသီးတွေပါထားပေါ့အဲအဲ့လိုမျိုးလေးအကြံပေးသေးခြင်းနဲ့နောက်ပြီးတော့ဒီကျွန်တော်တို့စစ်ကောင်စီမှထားနေတဲ့ရမ်းထားသူမှုတို့လက်နက်ခဲရန်ထားတော်မူကြည်တန်ထားတော်မူရာစဟိုပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့တက်တော်တော်များများမှာထားတာကကျွန်တော်တို့ဆိုရင်ရမ်းပို့ထားတာပေါ့နော်ကျွန်တော်ကတော့ရမ်းကင်တဲ့လူဆိုတော့ရမ်းပို့ထားရတယ်အဲရမ်းနေကြတော့ကျွန်တော်ပို့ထားလဲဆိုတော့ဟိုတေချာတက်တက်ရဆွနာလိုပဲမြေကြီးတွေတူးတယ်ကျင်းတွေတူးတယ်ကျင်းတွေတူးလို့ရှိရင်အဲကျင်းရဘေးပတ်ပတ်လဲဟိုအစာဦးဆောက်လိုက်ပြီလားကျင်းတူးရရင်အစာဦးဆောက်တယ်အစာဦးဆောက်ပြီဆိုရင်အဲအစာဦးရဘေးပတ်ပတ်လဲခေါဖို့အထိကျွန်တော်မြေကြီးတွေဖို့ပလိုက်တာခေါင်းဘူးအထည်ကိုမြေကြီးတွေဖို့ဘာဘောင်းနေပေါ့အမ်ဘောင်းနေပေါ့ဘောင်းလုတ်လိုက်တဲ့သဘောပေါ့နော်အမ်ဘောင်းလုတ်ပြီးတော့အဲ့ဒီမှာမှခုနကဟိုပြောတဲ့ဟိုတတ်မူလီတာလေးအပူချိန်တိုင်းကလေးရလေးထဲတယ်ထဲပြီးတော့မှကျွန်တော်ကအဲ့ဒီမှာဆွနာကျွန်တော်ပြောသလိုပဲကွန်ကရစ်ခင်းတယ်ကွန်ကရစ်ကအေးတယ်ကွန်ကရစ်ကအေးတဲ့အရာဝတ္ထုလည်းဖြစ်တယ်ကွန်ကရစ်ခင်းပြီးသွားလို့ရှိရင်ဟိုဘက်မှာဟိုပါကျယ်ဆိုရင်ပါကျယ်တကန်အောင်ထားလိုက်တယ်ဟုတ်တယ်အဲဒီဘက်မှာကော့ဒတ်ဆိုရင်ကော့ဒတ်ထားတယ်ရန်ကျိုးနဲ့လေရမ်းနဲ့လေပေးထီလို့မရဟုတ်ရမ်းကျိုးကခုနကျွန်တော်ပြောလို့ပဲဟိုကျွန်တော်တို့ဘီးစကားပြောမယ်ဆိုရင်ဘီရင်ပေါ့ဗျာဘီရင်ပေါ့ဟိုစနက်တောင်ဘီရင်လို့ခေါ်တယ်ကျွန်တော်တို့ကဘီရင်နဲ့လုံးဝမတွေ့တာဘူးဘီရင်ကိုတက်တက်တဆောင်တိတက်သူ့အတွက်ထားတယ်သူကဘီရင်ဖြစ်တဲ့အတွက်အဲဥပမာပေါ့ဗျာဟိုဘယ်လိုပြမလဲဘယ်လိုလေးနဲ့နိုင်ရှင်ပြရမလဲဆိုရင်ကျွန်တော် mind တစ်လုံးနဲ့နိုင်ရှင်လိုက်ဟုတ် mind တစ်လုံးနဲ့နိုင်ရှင်လိုက်မယ်ဆိုရင် mind တစ်လုံးရဲ့ပေါက်ကွဲမှုအစဉ်အဆက်မှာကြတော့အဲစနက်အဲစနက်တန်အစနတန်အာမြင့်ရန်ပင်မရန်မိုင်းကိုတယ်ဆိုပြီးတော့ကျွန်တော်အစင်းစင်ပေါက်ကွဲတာအဲ့ဒီကောင်တွေကဟိုလူကတ်တွေကတော့ပြောရင်ပြောမှာပေါ့နော်မဒီလိုကြီးအချက်ကန့်ကန့်ကြီးနဲ့ကွဲလာတာမဟုတ်သူကစက္ကန့်လေးနဲ့ကွဲသွားတာစက္ကန့်လေးနဲ့ကွဲသွားတာဖြစ်တဲ့အတွက်ဒီကောင်ကကွဲနှုံးကမြန်တယ်အဲ့ဒါကြောင့်စနက်ကွဲပြီဆိုလို့ရှိရင်အစာပြုံးမှုတစ်ခုကြောင့်ပေါ့နော်အစာပြုံးမှုတစ်ခုကြောင့်စနက်တန်ကွဲပြီဆိုလို့ရှိရင်သူ့ရဲ့ပင်မရန်ကလည်းသူ့လိုလိုလေးနဲ့စင်ပြီးစင်ကွဲသွားတာအဲ့ဒါကြောင့်ဒါတွေကအလုံးမတရားမှသတိပြုရမယ့်အရာတွေဖြစ်တယ်သတိထားမယ့်အရာတွေဖြစ်တယ်အဲ့လိုထားသူမူကောင်းတယ်ညံ့ဟိုအစဉ်ပြေတဲ့စစ်တပ်ကြီးစစ်ကောင်စီတော်မှပဲတချို့တော့တက်တယ်မှာအဲဒီအပူတန်ကြောင့်ကွဲတာတွေရှိတယ်ကြုံဘူးတယ်ပေါ့နော်ဟိုကြုံဘူးတယ်ကြားလဲကြားဘူးတယ်ပေါ့ဆွမ်းနာဟိုကျွန်တော်အရှိမပြောလို့ပဲတကယ်ကောင်းပါတယ်ဆိုတဲ့ဟာတွေကသူ့လိုလိုနေနေလဲကွဲတယ်အဲ့ဒါကြောင့်လေဒီတော်လိုင်းကြီးမှာလဲဟိုတော်လိုင်းကြီးရဲဘော်တွေနေနေလဲဒါလေးကိုသတိပြုပါလို့အဲ့တော့ဒီကနေမှလိုက်ပြရစေ။အာဟုတ်ကဲ့ပါကိုအောင်လေး။အာဒါကတော့ဒါကျွန်တော်တို့တော်လန်ပြည်သူတွေအနေနဲ့ဒါသတိပြုသင့်တဲ့အရာတွေပေါ့နော်။ဟုတ်တယ်။အာဟုတ်ကဲ့ပါကျွန်တော်တို့အခုပြောပြသွားတာကတော့ဒါယာတိဥဒ္ဓပူပြင်းမှုကြောင့်ဖြစ်လာတဲ့ဒါခဲယမ်းတွေ
တခြားသောပေါ့နော်အဲတခြားသောဆက်ဆက်ပစ္စည်းတွေဒါမီးလောင်မှုဖြစ်စဉ်တွေဖြစ်ပွားခြင်းကနေပြီးတော့ဒါကင်းဝေးစေဖို့အတွက်ကျွန်တော်တို့ဒါသိရှိထားရလေးကိုဒါမျှဝေပေးလိုက်တာဖြစ်ပါတယ်အဲပြောသွားတဲ့အကြောင်းအရာကနည်းတဲ့ဆိုပေမဲ့ဒါအထူးဂရုပြုဖို့အတွက်ကျွန်တော်တိုက်တွန်းလိုက်ရပါတယ်